ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ရှင်။အီရန်ရဲ့နျူကလ িয়ার အစီအစဉ်ထိန်းချုပ်ရေးနဲ့ပတ်သက်ပြီးနိုင်ငံတကာခေါင်းဆောင်တွေဆွေးနွေးနေချိန်မှာပဲသဘောထားတင်းမာသူတဦးကိုသမ္မတအဖြစ်အီရန်ကရွေးချယ်လိုက်ပါတယ်။မကြာသေးခင်ရက်ပိုင်းတွေအတွင်းမှာအမေရိကန်နဲ့ရုရှားသမ္မတတို့တွေ့ဆုံဆွေးနွေးတဲ့အချိန်မှာလည်းအီရန်အရေးကိစ္စကဆွေးနွေးတဲ့အကြောင်းအရာတွေထဲမှာအဓိကပါဝင်ခဲ့တာပါ။မီရှယ်ကွင်းပေးပို့ထားတဲ့သတင်းကိုကိုအောင်ကတင်ပြပေးထားပါတယ်ရှင်။အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ရုရှားသမ္မတဗလာဒီမီယာပူတင်တို့ဂျနီဗာမှာတွေ့ဆုံပြီးရက်ပိုင်းအကြံမှာသဘောထားတင်မာသူအီဘရာဟမ်ရိုက်စီကိုအီရန်သမ္မတအဖြစ်ရွေးချယ်ခဲ့တာပါ။ It is in the interest of both Russia and the United States. အီရန်အနေနဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်ခွင့်မရအောင်ဆောင်ရွက်ဖို့ဟာရုရှားနဲ့အမေရိကန်ရဲ့သဘောထားပါ။ဒါနဲ့ပတ်သက်ပြီးတော့လက်တွဲလှုပ်ဆောင်ဖို့သဘောတူထားပါတယ်လို့သူကပြောပါတယ်။အီရန်ရဲ့နျူကလ িয়ার စီစဉ်ထိန်းချုပ်ရေးအတွက်2015ခုနှစ်ကနိုင်ငံတကာနဲ့သဘောတူချုပ်ဆိုထားတဲ့စာချုပ်အတိုင်းပြန်လိုက်နာဆောင်ရွက်ဖို့ဧပြီလကတည်းကလုပ်ငန်းစဉ်တွေပြန်ဆိုင်ခဲ့တာပါ2015ခုနှစ်ကချုပ်ဆိုခဲ့တဲ့စာချုပ်မှာအီရန်ပါဝင်လက်မှတ်ရေးထိုးမယ်ဆိုရင်နိုင်ငံတကာပိတ်ဆို့တံခတ်မှုတွေကိုပြန်ဖယ်ရှားပေးမယ်ဆိုပြီးတော့အပေးအယူလုပ်ညှိနှိုင်းခဲ့တာပါဒါပေမဲ့လည်း2018ခုနှစ်မှာအမေရိကန်သမ္မတဟောင်းဒေါ်နယ်ထရမ့်ကဒီစာချုပ်ကနေနှုတ်ထွက်ပြီးတော့အီရန်ကိုတံခတ်ပိတ်ဆို့ရာကြောင့်အီရန်ကလည်းလက်တုံ့ပြန်နှုတ်ထွက်ခဲ့ပါတယ်အခုသမ္မတဘိုင်ဒန်လက်ထက်မှာတော့ဒီစာချုပ်ကိုပြန်ကောင်းတဲ့ဖော်နိုင်မှုကြိုးစားနေပြီးဩစတြေးလျနိုင်ငံဗီယက်နမ်မှာအီရန်နျူကလ িয়ার စာချုပ်စီစဉ်မှာပါဝင်တဲ့နိုင်ငံကိုယ်စားလှယ်တွေနဲ့အမေရိကန်ကိုယ်စားလှယ်ဆွေးနွေးခဲ့ပါတယ်။အီရန်နိုင်ငံသားရေးဝန်ကြီးကလည်းနောင်သမရသစ်စတင်တာဝန်ယူခြင်းမတိုင်မီဒီနှစ်နှောင်းပိုင်းမှာသဘောတူညီချက်ရနိုင်ကြောင်းပြောပါတယ်။အင်ဘူရောကတော့ဆွေးနွေးညှိနှိုင်းမှုတွေကနေသဘောတူညီမှုတွေရနိုင်ပြီဆိုတာမျိုးသဘောထားထုတ်ဖော်ပြသတာမျိုးမရှိပေမဲ့သတိနဲ့အကောင်းမြင်တဲ့သဘောမျိုးတော့တွေ့ရပါတယ်။ What I would say is that there is still a fair distance to travel. ဆိုတန်ခတ်မှုအီရန်အနေနဲ့နျူကလ িয়ার စီစဉ်နဲ့ပတ်သက်ပြီးတော့ဘယ်လိုကန့်သတ်မလဲဆိုတဲ့ဆုံးဖြတ်ချက်စာရီနဲ့ပတ်သက်ပြီးသဘောတူညီမှုရဖို့အတော်လေးရှေ့ဆက်ဆွေးနွေးမှုကြံပါသေးတယ်။ဒါပေမဲ့လည်းဗီယက်နမ်မှာဆွေးနွေးခဲ့တာတွေအရလမ်းကြောင်းမှန်စီသွားနေတယ်လို့ပြောလို့ရပါတယ်လို့သူကပြောပါတယ်။ဆွေးနွေးပွဲတက်ရောက်တဲ့ကိုယ်စားလှယ်တွေအနေနဲ့သက်ဆိုင်ရာဆွေးရတွေနဲ့ပြန်တိုင်ပင်ဆွေးနွေးဖို့အီရန်အရေးဆွေးနွေးပွဲတွေကိုတနင်္ဂနွေနေ့ကရနာခဲ့ပါတယ်။အီရန်ဘက်ကတော့နျူကလ িয়ার စီစဉ်ကိုနိုင်ငံအခြေခံအဆောက်အအုံလုပ်ငန်းစဉ်တွေမှာသာအသုံးပြုတာပါဆိုပြီးတော့ပြောဆိုထားပါတယ်ခင်ဗျာ။